မင်္ဂလာပါရှင်ငါခုငါပြီကောင်လို့လည်းပြောလို့ရတယ်ငါစားနေလို့လည်းပြောလို့ရပါတယ်ဒါလေးကိုဒီနေ့ဒီမှာချက်နီးလေးကိုပြန်လည်မျှဝေမှာဖြစ်ပါတယ်ငါခုနှစ်ကောင်ကိုတန့်စင်တာတယ်နှစ်ကောင်ဖြစ်တဲ့အတွက်စားနှစ်စုံ꽌တာဒီမှာထည့်ခဲ့ပါတယ်ဒီစားရည်ကကျွန်မပြန်ဆေးမှာပါเนาะဒါကြောင့်လို့ငါခုကိုဒီစားနဲ့တိုက်တဲ့သဘောတရားပါပဲငါခုရဲ့မိမိရဲ့အကောင်ကြီးလားသေးလားအဲ့ပုံမူတည်ပြီးတော့စားကိုချိန်ချထည့်ပါစားနဲ့တေးတေးချာချာဘိုက်တွင်းတွေပါထည့်ပြီးတော့နေပါငါခုကိုကျွန်မတို့ငါစနေပေါ့စားနဲ့နေတဲ့ပုံစံမျိုးငါခုငါစနေချက်တဲ့ပုံစံမျိုးပေါ့เนาะဒီတိုင်းမှာပဲရှင်ငါခုကိုစားနဲ့နေတိုက်တယ်တိုက်ပြီးတော့ကျွန်မသူ့ကိုအဲနောက်နေ့မှာချက်စားမှာဖြစ်ပါတယ်ငပိကောင်လုပ်တဲ့သဘောပါပဲရှင်ဘာမှတော့မထူပါဘူးအတူတူပါပဲเนาะငပိကောင်လုပ်တဲ့သဘောပါပဲစားနေနေတယ်ပြီးတော့ကျွန်တော်သူ့ကိုအိတ်သေးကိုထည့်တဲ့ထည့်ပြီးတော့တညာသိပ်ပါမယ်နောက်နေ့မနေ့မှာချက်ပါမယ်အခုကျွန်မလုပ်နေတဲ့အချိန်ကတော့ညနေပိုင်းဖြစ်ပါတယ်ခင်းရစင်လည်းဖိထားလို့ရတယ်เนาะနောက်နေ့မနေ့ရောက်လာတဲ့အခါမှာကျမဒီငခုကိုတေးတေးချာချာနှစ်ခါသုံးခါဆင်အောင်ဆေးပြီးတော့အတုံးလေးတွေတုံနာခဲ့ပါတယ်အတုံးတုံးပြီးတဲ့ငခုလေးကိုဆက်နှွှဲမှုတ်ထဲပါတယ်ကျမစားထက်မထဲပါအောင်เนาะဒီမှာစားထက်ထက်လို့မရပါဘူးမလို့လဲဆိုတော့ तू อ่ะငဆနေငါဖြစ်ပြီးတဲ့အတွက်ကြောင့်မလို့ပါစက်သားမော့ထဲပါတယ်တကယ်ကြီးကိုကကြိုက်တဲ့တည်းဆိုရင်เนาะငမရရင်အနေငယ်တော့ထည့်နိုင်တယ်ဒါပေမဲ့လို့ကျမလုံးဝထပ်ပြီးတော့မထည့်ခဲ့ပါဘူးရှင်ဒီမှာစားငန်ရတာဖြစ်တာကြောင့်မလို့ငမရရင်ကိုတော့ထည့်ပြီးတော့ကျမဒီမှာမနေခဲ့ပါဘူးပြီးတော့အနည်းဆုံးနိုင်ဝက်လောက်နှစ်ထားပြရမှာဖြစ်ပါတယ်ငါခုငါစနေချက်ရံအတွက်ချက်တွန်ပြူဂျင်းချက်တွန်နေကိုကျိတ်ဆက်နဲ့ကျိတ်ရဖြစ်စေထောင်းရဖြစ်စေမိမိကအစင်သင်ပြုလုပ်နိုင်ပါတယ်ဒီဆက်ကတော့လေကျမလိုနည်းနည်းပြင်းတဲ့လူတို့ကတော့အစင်ပြေရှင်ပြင်းတာတဲ့ကိုကျမအရင်အလုပ်များတယ်ပေါ့နော်များတဲ့ခါကျတော့အာဒီချက်တွန်ကမထောင်းလဲမထောင်းရင်အဲ့တော့ကျိုးဆွဲနဲ့ပဲကောက်ကောက်ပြီးဆွဲလိုက်တာပဲမှုန့်သွားတာပဲရှင်ဒါကငားလက်ပါတဲ့အတွက်ကြောင့်လို့ဒီကျိုးဆဲလေးကတော့အရန်အဆင်ပြေပါတယ်ကျမမထင်သားပါဘူးတရုတ်မိတ်ပါနော်မထင်သားဘူးဒါပေမဲ့တော့အရန်အဆင်ပြေပါတယ်အိုဒိုတဲကိုစီထည့်တယ်စီပေါအောင်ဆောက်မယ်စီပူလိုက်တော့ဖြူနီထည့်တယ်ဖြူနီဂျင်းမှပါတာပေါ့နော်ဂျင်းမှပါတယ်အဲ့ဒါမှထည့်ပါတယ်ကျမတို့စီသက်တည်းရဲ့ထုံးစံအတိုင်းပဲကျမထည့်ပြီးတော့စီတက်ပါတယ်စနွေးလေးထည့်တယ်ပြီးရင်တော့သူ့ကို50ရာခိုင်နှုန်းလောက်တုံလေးတွေမွာလာတဲ့အနေထားရောက်တည်တည်ဒီမှာစီတက်ခဲ့ပါတယ်တုံလေးတွေမွာလာပြီဆိုရင်တော့ကျမကတော့ကျမငြုတ်သီးအနှစ်ထည့်တယ်ပေါ့နော်ကိုကတော့ငြုတ်သီးအစိမ့်မှုတ်ထည့်နိုင်ပါတယ်သို့မဟုတ်စက်တုံအဖြူနီဂျင်းထိုင်းနဲ့ငြုတ်သီးပါတပါလေးထည့်ပြီးတော့လဲထောင်းနိုင်ပါတယ်ဒါကတော့မိမိအဆင်ပြေရာကိုမိမိလှုပ်ဆောင်နိုင်ပါတယ်ရှင်ခရမ်းကျင်သည်မဖြစ်မနေလွယ်ပါလေရှင်ငါစနေဖြစ်တဲ့အတွက်ငါထဲမှာစားရတာရှိပြီးသားဖြစ်ပါတယ်ဒါကြောင့်မို့ကျွန်မတို့အချင်းကိုဒီမှာအသုံးပြုရပါမယ်ဒါကြောင့်မို့ကျွန်မခရမ်းကျင်သည်ကိုထည့်ပြီးတော့စီတက်ထဲမှာအနည်းငယ်ပြဲသည့်အထိကျွန်မဇွန်လေးနဲ့ဖြစ်လိုက်ခရမ်းကျင်သည်ပြဲအောင်စောင့်ခဲ့ပါတယ်ဖုန်းလေးနဲ့အုပ်ပြီးတော့ကျွန်မတဲခဲ့ပြီးတဲ့နောက်မှာတော့ခရမ်းရင်သီးလေးကခက်ပြဲပြဲလေးဖြစ်လာပြီလုံးဝပြင်းစီနေတဲ့အနေထားတော့မဟုတ်ပေါ့နော်နည်းနည်းလေးအဲအနေထားအခုလိုမျိုးလေးရရှိလာပြီဆိုရင်တော့နေသားတဲ့ကျွန်မတို့ရဲ့ငါခုငါဆက်နဲ့ထည့်ပါတယ်ပြီးရင်တော့အလုံးသမအောင်ဒါမှလေးနဲ့ပြချမွေးပြီးမယ်ငါခုငါဆက်နဲ့ထည့်ပြရတယ်လေဒီငါဒီစားနေဟင်းကအနံ့ကလေးနှာခေါင်းထဲကိုမှွေးပြီးတော့တက်လာပါတယ်ရှင်
Being ye tevare, ye tevi wrong, a lady go who two, d two, young money, and two like day, a pony, oh me, my lady. Nula and it high out the tea, my semi can take it. Semi now by Mara, a gulum you. A sea bianza la bulavi, naga alone, a jella and it high yaw lavi. A low yaw lies in a jama to the machine tevare. My son, if you did a jam room tomorrow, machine do can't in the room, pian pia bare, mohoy, and under the army abiro. สาเรคํามาเลยจม่าไอ้ตัวเต็บไปแล้วเสร็จไม่ปีหาบ่าวถ้าจําไม่รู้ไม่จีนเนี่ยจม่าเปลี่ยนผีเก็บบ่าได้ရှင်มิมิก็อย่าด่าก็รอโลวัดแต่ส่วนจะตาหมอกงะหมายในเนี่ยแท้ไปแล้วฉันไหนมาเลยจม่าก็รอดีมางะหมายตะซ้นขั้นมั้ยแท้ๆไปแล้วฉักเก็บบ่าได้จะตาหมอกก็รอไม่ทักเก็บบ่าวซ้าแท้เสียไม่รู้บ่าวงะสนแน่ผิดแต่ด้วยตู่มาซ้าแท้สิไปตาผิดบ่าได้ดีมาซ้าแท้สู่งานดุไปแล้วลงวะลงวะ สามยาเลยจะมาดูเย่ดีงบิกรรมจะดียาชิมาพี่ป่าเลยอะไรจะมาดูเด็กงูงิวดีเซนเทเลยถ้าจะมาดูซาเทจะมาดูเนาะจะมาทับเบียวป่าเลยงิวดีเซนก็รอบีบีจันนี่จะตลอดเทวะจะมาดีนี่งิวดีดีมางิวดีจ่อเลยดีเสจจ่อร่าอะไรว่าชีเรตอะไรเนี่ยไม่อยากเทงเก็บป่าเลยพี่ว่าน้องสองอพอกันนี่พี่รอเป็นเซนโอเคป่าเลยใช่เป็นเซนไม่อยากเอาอย่าป่าเลยเป็นเซนก็รอทายอ่ะขอว่ามังเล็กลูกขอป่าเลย ไทยมาก็รอเป็นเส้นเลยตรงจ้าเลยกระเพราเลยตรงจ้าว่าเลยสิเป็นเนาะอารมณ์ตมาเอาไม่เบียวเต้นซาตรงเนี้ยเส้นเต็มพี่เด็กจะมาดูเย่เงาคู่เงาปีกาวเช็ดตัวมโหเงาเสน่ห์จักรีอยากชิวาวิชิตัวโกลีมีเล็บเป๊ะพองเลยอบิโรสีเบียวคิดดักหน้าสังบีอีกเนี้ยทำไมบุบุลีเนี้ยกระเพาะเบียว ซาตงมาพี่บาเลยสิสวัสดีครับพี่หมอประมาณเนี่ยเช็ดเปียกสาบีอายันซาเก้าเนี่ยเราคงกับพี่กันเลยบ้านเนาะอายันโอ้ไม่นี่โอ้ว่าบอกท้ายขอวอร์ดาวมันแรกลูกขอรับบ้านเนาะมันแรกลูกขอเลย จะมาเราเป็นเส้นบ่เนาะเป็นเส้นบ่เป็นเส้นนั่นเลยกันเลยไม่ต้องเอาหมวยนี่บ่เลยเป็นเส้นเย่ก็ส่วนใหญ่จะบ่เนาะอะไรบางอย่างอืม อันนี้ก็อันนั้นงั้นดอกแบบยายยายเหมือนไงอ่ะตาอ่ะตาอ่ะอยู่ไปเนาะตาอยู่ตาหลงเข้าไปในตัวจะงั้นเราถ่ายหรอตาเลี้ยงเราอะไรคลีดิเราอะไรคลีดิเราอะไรคลีดิเช่นนี้สาติอ่ะอันนี้ไม่ได้ต้องสาติอ่ะอยู่ไป สิ่งที่ทำให้ยูดีรวยอันนั้นซาเก้าเนี่ยมาคุ้มกับพี่เก้าเนี่ยใช่ไหมเนี่ยใช่เลยเด้ง มาเดี๋ยวมึงเนี่ยเนาะโอเคเนี่ยวะเนาะจะมาด้วยอืมอ้ายอันนี้ท่าอะไรคืออะไรอะไรอะไรเราตาจีบเนาะจะมาก็ เงี้ยไหนเด็กอ่ะหน้าตาเลยน้องนี่มันน่าจะรอมาไปกางผิวไม่ได้ยังมึงยังเลยใจมันมันน่าตาเนาะเลยเนี่ยมาลุงมือพี่เบ๊กคนแรกเนี่ยกูช่วยอ่ะปุ๊บพี่จะพอใจอาเป็นแม่แล้วกูรอเต้ยชาเสียงเต้ยมาจะมาเมื่อ
မစားခင်နှစ်ဟောက်သုံးဟောက်လောက်တင်းတင်းချာချာကိုစေအောင်စေးပါတယ်လက်သေးချားကအစကျွန်မစေးတယ်ကျွန်မတောက်တာ plastic plastic နဲ့ကြောင့်ကျွန်မမစားရင်တတိထားပြီးစားနေ plastic သွားကိုက်ပြီလို့ဘိုင်ထဲရောက်မှအရန်ကြောက်တယ်အဲတော့ကိုယ့်လက်တွေအတန်ဆုံးလို့ယူစားYou did not special, sir. Thank you.